Halloween ကလာဆိုတော့တယောက်က6လိုက်လို့လန့်သွားရဲ့ဆိုရင် Boom You scared me ကြောက်လုံးလုံးနှလုံးတော်ပြတ်သွားနိုင်တယ်ဆိုရင်တော့ Boom You scared me to death EDM တွဲမှာပို့ရတော့ Scaredy Cat A scaredy cat is a person who is easily frightened ကြောက်လုံးတက်တဲ့သူကို Scaredy Cat လို့ခေါ်ပါလေအထူးဖြင့်အကြောက်လုံးတဲ့ခလေးတွေကိုခေါ်တာပါဟောလိဝီမှာမှာမဖြစ်ကြတော့ဖမ်ကင်ရွှေပြည်ပြီးပါတယောက်ယောက်တစ်ခုခုကိုသူကဲကောင်းမွန်လို့နေလို့ညွှန်ညင်နေဆိုရင်ဆမ်ဖမ်ကင်စင်ဒရဲလာပုံမြင်မှာရွှေပြည်ပြီးရနေပြီးတော့ဖန်ဆင်းထားတဲ့ရထလုံးကညတစ်ကောင်မှပြန်ပြီးတော့ရွှေပြည်ပြီးပြောင်းသွားတော့မှာမဟုတ်လို့နောက်ကျနေပြီးအိယာဝင်ချင်းရောက်ပြီးအိမ်ပြန်ဖို့အချိန်ရောက်ပြီးဆိုရင် turn into a pumpkin ဟောလိဝီမှာတွေ့ရတဲ့အထဲမှာမီးထွန်းလို့ရအောင်ထွင်ထားတဲ့ရွှေပြည်ပြီးတော့Jack O'Lantern. Halloween at debut of Tijaraga, Skeleton and Yuzu. Skeleton in the Closet. Diagram is we, Viorea and Yuzu. Though I be of Yoji Nagaro, Ludi Makan Lure, Atega, Lue Tari, Jangyabu, Suraba. Midazu Tukuma, New Yusinze, Lue Tari, Jangyabu, Shino, Dabo.Family skeleton ကိုခေါ်ပါတယ်။ပွဲလမ်းနေမှာဘာလို့လို့အများနဲ့မကောင်းမြင်တဲ့လူကတော့ skeleton and the thieves. Halloween ဆိုတာနဲ့စိတ်ထဲမှာတွဲပြီးတော့ရောက်လာတာက ghost တစ်စီးတည်းပွဲလမ်းနေပင်ကြီးခန်းသားတွေမှာလူတွေပျော်ရှင်နေတဲ့အချိန်မှာစိတ်မကောင်းစရာစိတ်မချမ်းမြေ့စရာအကြောင်းတစ်ခုကိုအစာဖော်ပြီးတော့ပြောတတ်တဲ့သူကတော့ the ghost at the feast. တရားမြောက်ကဘာမှမပြောတော့ဘဲနဲ့အဆက်အသွယ်မရဘဲနဲ့ပျောက်သွားရဆိုရင် ghosting ဒီလိုအဆက်အသွယ်မလုပ်ရနိုင်ပြီးတော့ပြန်ပြောက်ပေါ်လာရဆိုရင်တော့ zombie